Okay, Gambi Studio Myanmar channel နဲ့ဒီမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးတွေကတော့ Adobe After Effects သင်ခန်းစာတွေမှာ shape layer နဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အရှိရ lesson မှာတော့ solid နဲ့ပတ်သက်ပြီးတော့ mask တွေ shape တွေဘယ်လိုလုပ်ရလဲဆိုတာနဲ့ပတ်သက်ပြီးပြောပြပေးခဲ့ပြီးဖြစ်ပါတယ်ဒီနေ့သင်ခန်းစာမှာတော့ shape layer လို့ခေါ်တဲ့ motion graphic တွေလုပ်တဲ့နေရာမှာတိတ်ကိုအရေးပါတဲ့ နည်းစနစ်လေးတွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲဒီတော့ကျွန်တော်နဲ့အတူတူ Adobe After Effects software တွေကိုဝင်ရောက်လေ့လာကြည့်ကြရအောင်ဟုတ်ကဲ့အားလုံးပဲအခုဒီ After Effects မှာ shape layer ဘယ်လိုလုပ်ရလဲဆိုတဲ့ဟာလေးတွေကိုပြသပေးသွားမှာဖြစ်ပါတယ်။ shape layer နဲ့ပတ်သက်ရင်တော့တကယ်ပြောရမယ်ဆိုရင်တော့ပြောပြစရာရတော့အများကြီးရှိပါတယ်။သူအောက်မှာ setting တွေ option တွေအများကြီးရှိနေတယ်ပေါ့နော်။အဲ့ဒါတွေအားလုံးပြောပြမယ်ဆိုတော့ဒီ video တစ်ခုတည်းနဲ့ပြည့်စုံဖို့မလုံလောက်ပါဘူး။အဲ့ဒါကြောင့်မလို့ဒီသင်ခန်းစာမှာတော့ shape layer တစ်ခုကိုဘယ်လိုခေါ်ရတယ်ဆိုတာရယ်နောက် shape layer ထဲမှာဘာတွေလုပ်လို့ရတယ်ဆိုတဲ့ဟာလောက်ကိုပဲအဓိကပြောပြပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ shape layer တစ်ခုကိုခေါ်မယ်ဆိုရင်အရင်ဆုံးဒီ timeline panel ရဲ့လွတ်တဲ့နေရာလေးမှာ right click လေးကိုနှိပ်လိုက်မယ်။ new ထဲမှာ shape layer ဆိုတာလေးကိုရွေးလိုက်မယ်ပေါ့နော်။ရွေးလိုက်မယ်ဆိုတော့သူက shape layer လေးတက်လာပြီ။နော် shape layer သာတက်လာပေမဲ့ဒီ composition မြင်ကွင်းမှာတော့ဘာမှမပြောင်းလဲသေးဘူး။ဘာမှသိတာတဲ့ပြောင်းလဲမှုကိုမြင်အောင်မှမဟုတ်သေးပါဘူး။ဘာပဲမြင်ရမလဲဆိုတော့ shape layer ရဲ့ဒီအလဲက point လေးတစ်ခုပဲမြင်ရမှာပေါ့နော်။ဒါ layer တစ်ခုရှိနေတယ်ဆိုတာပဲ။ဒါတော့ဘာမှပုံသဏ္ဍာန်အယောင်အသွေးမမြင်ရသေးဘူးပေါ့နော်။အဲ့လိုမျိုးမြင်ရဖို့တော့ကတော့ကိုယ့်အကိုဖန်တီးယူရမှာဖြစ်ပါတယ်။ shape layer လေးtimeline မှာပေါ်လာတာနဲ့ဘာထူးခြားတာကိုမြင်ရမလဲဆိုတော့အပေါ်က2 button လေးမှာဆိုရင် shape layer နဲ့ပတ်သက်တဲ့ setting လေးတွေကိုပေါ်လာတာမြင်ရပါလိမ့်မယ်။ဒါလေးတွေကတော့ fade တို့ stroke တို့နောက်က pixel ပေါ့နော်။အဲ့ဒါလေးတွေကတော့ဘာတွေလဲဆိုတော့ဒီ fade ဆိုတာကတော့ကိုယ်ဆွဲမဲ့ shape ထဲမှာဖြည့်မဲ့အယောင်ပေါ့နော်။အယောင်ကိုသူတိုက်တာအယောင်ဖြည့်လို့ရပါတယ်။ stroke ဆိုတာကတော့ကိုယ်ဆွဲတဲ့ shape ရဲ့အနားမှာအယောင်ထည့်မယ်ဆိုရင်ထည့်ဖို့အတွက်stroke ဖြစ်ပါတယ်။နောက်က pixel ကတော့ stroke ရဲ့အထူအပါဖြစ်။ Okay အဲ့ဒါတွေကိုရှင်းပြတာထက်ဒီ shape layer ရဲ့အောက်မှာ shape layer တစ်ခုကိုစဆွဲမယ်ဆိုရင်ဘယ်လိုဆွဲရမလဲဆိုတာလေးကိုကျွန်တော်ကြည့်ရအောင်။ shape layer ဆိုတဲ့ layer လေးရဲ့ဒီဘက်ဘယ်ဘက်ထိပ်မှာ arrow လေးတွေ့ပါလိမ့်မယ်။အဲ့ arrow လေးကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့သူ့အောက်ကိုဖွင့်ကြည့်လိုက်မယ်။ဖွင့်လိုက်မယ်ဆိုရင်ဘာကြလာမလဲဆိုတော့ content ဆိုတာလေးရှိတယ်ပေါ့နော်။ content ဆိုတာလေးမြင်ရမယ်။ content ရဲ့ဒီဘက်မှာ add ဆိုတာလေးတွေ့လိမ့်မယ်။ add ဆိုတဲ့နာမှာ add ဆိုတဲ့စာလေးရဲ့ညာဘက်မှာ arrow ပုံစံနဲ့အဝိုင်းလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက် click နှိပ်လိုက်မယ်ဆိုရင်နောက်တော့သူရဲ့ setting လေးတွေ option လေးတွေထပ်ပေါ်လာပါပြီအဲ့ထဲမှာကျွန်တော်တို့ကကိုကြိုက်တဲ့ shape ကိုရွေးချယ်လို့ရပါလိမ့်မယ်။စာဝါကျွန်တော်တို့ solid မှာတော့သုံးခဲ့တဲ့ပုံစံမျိုးပါပဲဒီပုံမှာရှိတဲ့ tools တွေနဲ့တူပါပဲ။လားသဏ္ဍာန်ချင်းတူပါတယ်ပေါ့နော်။သူ့ကိုဆွဲကျင်တဲ့နော် shape တွေထားတဲ့အကန့်ဖြစ်ပါတယ်။ဒီဒုတိယအကန့်ကတော့အဲ့ဒီ shape တွေထဲမှာထည့်မယ် fade တို့ stroke တို့နောက် gradient fade gradient stroke စသဖြင့်ပေါ့နော်အဲ့ဒါမျိုးတွေထည့်မယ်ထပ်ပြီးတော့ဒီခုနကကိုဆွဲတဲ့ shape ပေါ်မှာထပ်ပြီးတော့ modify လုပ်ဖို့အတွက်ပေါ့နော်ဒီအောက်ကဟာတွေကတော့ကျွန်တော်တို့ဘာနဲ့ဆိုင်လဲဆိုတော့ effect ပေါ့နော် animation နောက်ပိုင်းလုပ်တဲ့ဟာတွေနဲ့ပို့ပြီးသက်ဆိုင်ပါတယ်ခုလောလောဆယ်ကျွန်တော်တို့ဒီမှာအရင်ဆုံးပေါ့နော်ellipse လေးကျွန်တော်တို့ဆွဲပြလိုက်မယ် ellipse လေးတစ်ခုယူလိုက်မယ်ဆိုရင်အဲဆို ellipse shape လေးပေါ့နော် surround ပုံစံ shape လေးကဒီ composition မှာပေါ်သွားတယ်ဆိုပေမဲ့ဒီထဲမှာတော့ဘာ color မှတော့မထည့်သေးရသေးဘူးเนาะမထည့်သွင်းရသေးဘူးဖြစ်ပါတယ်ထည့်သွင်းမယ်ဆိုရင်တော့ကိုကထည့်သွင်းမလားမထည့်သွင်းဘူးလားဆိုတဲ့ပုံမှာမူတည်ပြီးတော့ဟောဒီမှာ setting ပြုလုပ်ရမယ်ပေါ့နော်အဲ့တော့ fade လေးကိုကျွန်တော်ရွေးကြည့်လိုက်ရအောင်ကျွန်တော် fade ဆိုတဲ့ color fade ဆိုတာလေးရွေးလိုက်သူက color တစ်ခုသူရဲ့ default color ဖြစ်တဲ့အနီရောင် color လေးဝင်လာလိမ့်မယ်ပေါ့နော်ဒါဆိုဒီအောက်မှာကြည့်မယ်ဆိုရင်လည်းခုန ellipse part 1အပြင်ကိုနောက်ထပ် fill 1ဆိုတာလေးပါမြင်ရမယ်အဲ့ဒီပါပေါ်လာတာကိုတွေ့ရပါလိမ့်မယ်အဲ့ ellipse part 1ဆိုတဲ့ဒီညားလေးကိုဖွင့်ကြည့်လိုက်မယ်ဆိုရင်တော့ဒီ ellipse part 1ရဲ့ size ရဲ့ position ရဲ့ကိုတွေ့လိုက်မယ်ပေါ့နော်ဒီ size ကတော့ဗာလဲဆိုတော့ဒီရဲ့ ellipse ရဲ့အရွယ်အစားကိုကိုလိုလိုချိန်ဆလို့ရတယ်သူကတော့100ဖြစ်တယ်100ရှေ့က100ဆိုတာကတော့ x coordinate ကိုစားပြုပြီးတော့နောက်က100ကတော့ y coordinate ကိုကိုစားပြုတယ်ဒီမှာကတော့ကျွန်တော် link button လေးရှိနေခြင်းအပြင်ဘယ်နေရာပဲနှိပ်တော့ဒီအလျားနဲ့အနံကတူညီစွာနဲ့သူပြောင်းလဲလိမ့်မယ်ပေါ့နော်ဖိပြီးတော့ဒီမှာညာဘက်ကို mouse လေးကိုဖိပြီးတွန်းလိုက်မယ်ဆိုရင်သူက scale လေးတွေက x ကော y ကောညီတူညီမျှနဲ့ကြီးသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့မညီမညာကြီးကျင်တယ်ဆိုရင်တော့ဒီ link button လေးကိုဖြုတ်လိုက်ပါတော့ link button လေးကိုဖြုတ်မယ်ဆိုရင်တော့ x ကိုကင် x ပဲကြီးမယ်နောက်က y လိုက်မကြည့် y ကိုကင်ပြီးပြောင်းလဲမယ်ဆိုရင်ရှေ့က x ကလိုက်မကြည့်ဘူးပေါ့နော်အဲ့ဒါလေးစမ်းကြည့်ရအောင် x coordinate ဆိုတော့
x coordinate ကိုကြီးသေးလုံးမယ်ဆိုရင် x ကကျွန်တော်ဒီက horizontal ဆိုတာသိရမှာပေါ့နော်အဲ့တော့ horizontal ဆိုတဲ့မျိုးတိုင်းကျွန်တော်တို့ဖြည့်ပြီးတော့ကြီးလိုက်မယ်ဆိုရင် x ပဲကြီးသွားမယ် y ဆိုတဲ့အမြင့်ကလိုက်မကြီးဘူးပေါ့နော်အဲ့လိုမျိုးလေးတော့ရှိတယ်အဲ့တော့ y ကိုပဲကင်ပြီးကြီးမယ်ဆိုတော့အဲ့ဒါ y ပဲကြီးတယ်ပေါ့နော် x ကလိုက်မကြီးဘူးအဲ့လိုမျိုးလေးတွေ scale လေးလုပ်လို့ရပါတယ် position မှာဆိုလဲအဲ့ဒီသဘောတရားအတိုင်းပါပဲရှေ့က0 0ဆိုတာတော့ x coordinate ကိုဖြစ်ပြီးတော့နောက်က0 0ကတော့ y coordinate ဒီ after effects software မှာတော့အဓိကတော့ 2D စနစ်ပေါ့နော် 2 dimension နဲ့ဆိုတော့ဒီcoordinate နှစ်ခုပေါ့နော် coordinate နှစ်ခု x နဲ့ y coordinate နှစ်ခုကိုစားပြုပါတယ်အဲ့တော့ရှေ့ကကျွန်တော်တို့က x ကိုလေးကိုကျွန်တော်ဖြည့်ပြီးတော့ adjust လုပ်မယ်ဆိုတော့ x ဝင်ရိုးဖြစ်တဲ့ဘယ်ညာပဲရွေးရှားလိမ့်မယ် y ကိုဖြည့်ပြီးတော့ adjust လုပ်မယ်ဆိုတော့ y ဝင်ရိုးဖြစ်တဲ့အပေါ်အောက်ကိုပဲရွေးရှားလိမ့်မယ်နော်အဲ့ဒါလေးတွေကတော့ကျွန်တော်နောက်ပိုင်း filmmaking key frame တို့ပါလို့သင်ခန်းစာရေးကြရင်လည်းအသေးစိတ်ပြောပြအောင်မှာဖြစ်ပါတယ် okay ဒီမှာတော့ဒီလောက်ပဲထားလိုက်ပါမယ် okay fade ပါနော် fade ကိုဖွင့်ကြည့်လိုက်မယ်ဆိုရင်တော့ fade ဆိုတာခုနကကျွန်တော် color ခေါ်ထည့်လိုက်တဲ့အကြောင်းဖြစ်ပါတယ်အဲ့ဒီ color ကိုကျွန်တော်ပြောင်းနေတယ်ဆိုရင်ဒီ fade out ကကျွန်တော်ဒီမှာ color ဆိုတဲ့နေရာမှာ color picker လေးကိုသွားနှိပ်ပြီးပြောင်းလို့ရတယ်လို့ဒီပေါ်မှာရှိတဲ့ fade color ကိုနှိပ်ပြီးတော့လည်းပြောင်းလို့ရပါတယ် okay ကျွန်တော်တို့မှာအဖြူရောင်ရေးမယ်ဆိုတော့ဒါအဖြူရောင်လေးဖြစ်သွားမယ်ပေါ့နော် okay အဲ့တော့ပြီးသွားရင် okay နှိပ်လိုက်မယ်ပြီးသွားရင်ဒီမှာနောက်ထပ်ဘာလုပ်လို့ရလဲဆိုတော့တကယ်လို့ကျွန်တော်တို့ကဒီ shape ပေါ့နော်အခုဒါဒီဘဲဥပုံစံ shape ကလေးကိုကျွန်တော်တို့ဒီမှာအနားလေးကွတ်ချင်တယ်ဆိုရင်သူကိုဘာလုပ်ရမလဲဆိုတော့ stroke ထည့်ပေးရမယ်အဲ့တော့ဒီ add ထဲမှာ stroke ဆိုတာလေးကိုသွားပြီးရွေးပေးလိုက်မယ် okay အဲ့တော့ stroke color ကသူ default အနေနဲ့ကအဖြူရောင်ဖြစ်တဲ့အတွက်ကြောင့်မို့ဒီမှာမသေးခွဲဘူးပေါ့နော်ဖြူချင်းရောနေတဲ့အတွက်ကြောင့်မမြင်ရဘူးအဲ့တော့ stroke color ကိုဒီထည့်ရမှာခုနလိုမျိုးပဲ fill လိုမျိုးပဲ stroke 1ဆိုတဲ့ဟာလေးပေါ်လာတဲ့အခါ stroke 1ရဲ့ရှေ့ကအများလေးကိုဖွင့်ပြီးတော့မှ stroke color ကိုသွားပြင်လို့လည်းရတယ်လို့အပေါ်က2 button မှာလည်းသူ setting လေးကိုသွားပြီးတော့ပြင်လို့ရတယ်တက်ကြလုပ်လို့ရတယ်ပေါ့နော်ကိုကဒီအောက်ကပြင်ချင်သလားဒီအပေါ်က2 button မှာကင်ပြီးတော့ပြင်မလားပေါ့နော်ကိုအဆင်ပြေတယ်လို့ရွေးချယ်လို့ရပါတယ် okay အခုကကျွန်တော်ဒီမှာတော့အပေါ်ကဟာလေးကိုကင်ပြီးတော့ color တစ်ခုပြောင်းကြည့်ရအောင် okay ဆိုကြပါစို့ကျွန်တော်ဒီအဖြူနဲ့ကွဲပြားမဲ့ color တစ်ခုလောက်ကျွန်တော်ရွေးလိုက်မယ်ပေါ့နော်အစိမ်းရောင်လေးကျွန်တော်ရွေးလိုက်မယ် okay ရွေးပြီးသွားပြီဆိုရင်ဒါပေမဲ့ဒီမှာဒါတော့မှသူကမထင်ရှားသေးဘူးမမြင်ရသေးဘူးเนาะဘာကြောင့်လဲဆိုတော့သူ့ရဲ့ stroke power နဲ့ pixel ပေါ့เนาะ stroke အချင်းကျယ်လေးကပါနေသေးတယ်ပေါ့เนาะပါနေတဲ့အတွက်ကြောင့်သူ့နည်းနည်း zoom ချဲ့ပြီးကြည့်လိုက်ရင်တော့မြင်ရပါလိမ့်မယ်ဟော zoom ချဲ့လိုက်ရင်တော့ဒါမြင်ရပါပေါ့เนาะ okay composition လေးတွေကိုအဲ့လိုမျိုးဖြည့်ပြီးတော့နေရာရွှေ့ကျင်နေဆိုတော့ space bar လေးကိုဖြည့်လိုက်ရင်ဒါ hand tool လေးပေါ်လာမယ်ပေါ့เนาะ hand tool လေးပေါ်လာပြီးတော့ဖြည့်ပြီးရွှေ့လို့ရပါတယ်ဒါကတော့ Photoshop လို့ပါလို့ဒီ Adobe software တော်တော်များတော့ဒီသဘောတရားတိုင်းပါဒီမှာဆိုတော့ခုနလို stroke အစိမ်းလေးပေါ်လာပြီဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့ကဒီ stroke ကနည်းနည်းပါတယ်ပေါ့နော်ကိုထူကျင်နေဆိုတော့ဒီ stroke width ဆိုတာလေးကိုတန်ဖိုးလေးကိုမြင့်လို့ရပါတယ်နှစ်ကနေနော် click တစ်ချက်နှိပ်ပြီးတော့ keyboard ကနေကဏ္ဍရိုက်ထည့်ပြီးတော့ပဲပြောင်းဒါမှမဟုတ် mouse နဲ့ပဲဖိပြီးတော့ကိုယ့်အကို adjust လုပ်ပေါ့တက်လုပ်လို့ရပါတယ်အဲဒါတော့ဒါအထူပါကိုကိုယ့်အကိုအဆင်ပြေတဲ့လောက်ပေါ့နော်ကိုယ့်ရဲ့မျက်မြင်နဲ့ပဲချိန်ကဏ္ဍတိကျနဲ့ရိုက်ထည့်ပြီးတော့ပဲချိန်စားပေါ့နော်အဆင်ပြေလို့လုပ်လို့ရပါတယ်okay ပြီးသွားရင်သူမြင်ကွင်းလေးကိုပြန်ပြီးတော့ပြန်ချုပ်လိုက်ရအောင် control minus လေးနဲ့ပြန်ချုပ်လိုက်မယ်ဆိုရင်ဒါ composition မြင်ကွင်းလေးကဒီပုံတိုင်းဖြစ်သွားပြီအဲ့တော့သူရဲ့ composition မြင်ကွင်းလေးတွေကိုကျွန်တော်ခုလိုမျိုး space bar လေးဖြည့်ပြီးတော့တိုက်တယ်လို့ရှုလို့ရပါတယ် okay အဲ့တော့ဒီမှာဆိုရင်အခုလိုမျိုးလေးပေါ့နော်ဒါ stroke ကလေးကိုဒါ stroke ကိုတိုက်တဲ့ color ပြောင်းလို့ရပါတယ် okay ဒီရောင်မကြက်တို့တခြားအရောင်ပေါ့နော်ပြောင်းမယ်ဆိုရင်လည်းပြောင်းလို့ရပါတယ်ဒီ stroke ထဲမှာဆိုနောက်ထပ်ဘာတွေရှိအောင်မလဲဆိုတော့အောက်ကိုဆင်းကြည့်လိုက်မယ်ဆိုရင်ဒီအောက်မှာလည်းခုနက stroke width က9လောက်ထားတယ်ပေါ့နော်ဒါကိုဒီမှာလည်း adjust လုပ်လို့ရတယ်ပေါ့နော်ခုနဒီမှာကျွန်တော်ဖိပြီးလို့ဒီလိုမျိုးပဲဒီထဲထဲကနေလည်းကျွန်တော်တို့အတူတူပါပဲဒီအောက်မှာနောက်ထပ်သိထားတင်တာဘာရှိသေးတယ်လဲဆိုရင်ဒီမှာ dash set ဆိုတဲ့ဟာလေးရှိတယ်အဲ့လေးကိုအပေါင်းလက္ခဏာလေးနှိပ်လိုက်ရင်ဘာဖြစ်သွားမလဲဆိုတော့သူ့ရဲ့ stroke ကပေါ့နော်သူ့အနားကတောက်လျှောက်မှုတော့ပဲねခုလို dotted line လေးတွေဖြစ်သွားလိမ့်မယ်နော်သူတိတာအောင်ကျွန်တော်ကြီးချဲ့ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးလေးဖြစ်သွားလိမ့်မယ်အဲ့ dotted line လေးတွေအကျွဲစားလေးကိုလည်းကိုယ့်အကိုလိုလိုစိတ်ကြိုက်ပေါ့နော်ပြင်ဆင်လို့ရပါသေးတယ်ဘယ်လိုမျိုးထားမလဲပေါ့နော်အဲ့လိုမျိုးစသဖြင့်ကျွန်တော်စိတ်ကြိုက်ပြင်ဆင်လို့ရပါတယ်နော်သူလုံးဝ0ထားလိုက်တော့သူကတော့ဘာမှမရှိပေါ့နော်သူကချက်လိုက်မယ်ဆိုတော့ဖြည်းဖြည်းချင်း dotted line လေးတွေကကျဲသွားမယ်ပေါ့နော်ဒီဒါကတော့ကျွန်တော်တို့ဒီမှာအခုလိုမျိုးလေးတွေစိတ်ကြိုက်ပြုပြင်လို့ရပါတယ်မလိုအပ်ဘူးဆိုရင်တော့0ပဲထားပါတော့သဘောတရားတော့ပြင်လို့ရပါတယ်ဒီနောက်ထပ်ကျွန်တော်ဘာလုပ်လို့ရသေးလဲဆိုရင် add ထဲမှာဒီ add ထဲမှာနောက်ထပ်ဘာတွေရှိအောင်မလဲဆိုရင်တော့ဒီမှာဆိုရင် gradient fill လေးကိုလေ့လာကြည့်ရအောင်တကယ်လို့ကျွန်တော်တို့ရဲ့ဒီ ellipse ကပေါ့နော်အထက်ကကျွန်တော်တို့
ဒီ fail ကြီးကိုမလိုချင်ဘူး stock စဝိုင်းလေးပဲလိုချင်တယ်နော်အလဲဖေးကိုကျွန်တော်တို့မပေါ်ချင်ဘူးကာလာမှမထည့်သွင်းချင်ဘူးဆိုရင်ကျွန်တော် fail ကို select မှတ်လိုက်ပေါ့ဒီ fail 1ဆိုလေး select မှတ်ပြီးတော့ delete နဲ့ကျွန်တော်ပြန်ဖြတ်လိုက်လို့ရပါတယ်ဒါဆိုတော့ stock ပဲမြင်ရမှာပေါ့နော်ကျွန်တော်သူမြင်ကွင်းရှင်းနေတယ်ဆိုတော့ခုနဒီမှာ transparency grid နဲ့ပြန်ပြီးတော့ဖွင့်ကြည့်လိုက်ပေါ့နော်ဒါဆိုရင်သူက sub-wine တော့ sub-wine ပဲအထက်ထဲမှာ fade မရှိဘူး fade color မရှိဘူးပေါ့နော် okay ဒီကို site ကိုလည်းကျွန်တော်လိုသလိုပြန်ပြီးပြုပြင်လို့ရပါတယ်အဲ့တော့ကျွန်တော် fade color ကိုဒီတစ်ခါဘယ်လိုထည့်မလဲဆိုတော့ gradient fade လေးထည့်ကြည့်ရအောင် gradient fade ကကျွန်တော်ဘာလုပ်လို့ရလဲဆိုတော့ gradient fade ဆိုတာတော့ဒီမှာဆို gradient fade 1ဆိုပြီးတော့ဝင်လာပါလိမ့်မယ်gradient fade လည်းအဲ့လိုပဲသူ့ရဲ့ setting တွေကိုလည်းထဲမှာလိုသလိုပြုပြင်လို့ရပါတယ်ဆို gradient fade ရဲ့ဒီမှာ fade ဆိုတဲ့နေရာမှာတော့သူကတော့အနုအရင်ပေါ့နော် color အချင်းပေါ့ဒီမှာဆိုရင်အမဲနဲ့အဖြူနဲ့ဆက်ကြားလောက်ထားတယ်ပေါ့နော်အဲ့တော့ကိုကဒီဟာလေးကိုကိုပြုပြင်လို့ရတယ်ပေါ့နော်အဲဆိုကြပါစို့ကျွန်တော်တို့အနီရောင်ပေါ့နော်အနီရောင်နဲ့ဒီဘက်ကဒါအနီရောင်ဆိုတာဒီဘက်ထိပ်ကအနီရောင်ဖြစ်ပါတယ် red color ကိုရေးထားပြီးဒီဘက်ကတော့အမဲရောင်ပေါ့နော်အမဲရောင်ဒီကခလုတ်ကလေးကိုနှိပ်လိုက်မယ်ဆိုရင်အောက်မှာအမဲရောင်လေးပြမယ်ပေါ့နော်အဲ့အမဲရောင်လေးကိုလည်းကိုနှိပ်ပြီးတော့ကြိုက်တဲ့ color ကိုရွေးချယ်လို့ရပါတယ်ဥပမာအပြင်ဒီမှာဆိုရင်တော့ဒါပန်းရောင်လေးပေါ့နော်ပန်းရောင်သမုတ်ခရမ်းရောင်ပေါ့နော်အဆင်ပြေတဲ့အရောင်ရွေးလို့ရပါတယ်ရွေးလိုက်မယ်ဆိုရင်ဒါဆိုရင် gradient ကအနီရောင်နဲ့နော်ခုနပန်းရောင်ပေါ့နှစ်ရောင်ဆက်ဖြစ်သွားပါလိမ့်မယ်အဲ့လိုပဲเนาะဒီနှစ်ရောင်နဲ့မကပါဘူးတခြားအရောင်လေးတွေကိုလည်းကျွန်တော်တို့ပြောင်းလဲလို့ရပါတယ်။ gradient အမျိုးအစားတွေကိုလည်းအခုလိုမျိုးစိတ်ကြိုက်ရွေးလို့ရပါတယ်เนาะဒီဘယ်ညာပြေးတဲ့ gradient မျိုးလားเนาะဒီ radial ပုံစံမျိုးလားဆိုတာကိုစိတ်ကြိုက်ပြုပြင်လို့ရပါတယ်။ဒါတစ်ရောင်နဲ့မှမဟုတ်ပါဘူးတခြားသောနှစ်ရောင်သုံးရောင်ဆက်မယ်ဆိုရင်လည်းအခုလိုမျိုးလေးเนาะအရောင်တွေကိုဆက်လို့ရပါသေးတယ်เนาะဒါကတော့အနီရောင်နဲ့ဒီဘက်ကစိမ့်ပြရောင်ပေါ့เนาะအဲ့လိုမျိုးgradient လောက်ထားတာပြီးရင် gradient ရဲ့အရောင်ရောနှောမှုနှုံးကိုလည်းအခုလိုမျိုးအလယ်မှာရှိတဲ့ဒီ button လေးကိုဘယ်ညာရွှေ့ခြင်းအပြင်လည်း adjust လုပ်ပေးလို့ရပါတယ်ပြီးသွားရင်ဒါကတော့တစ်ရောင်ထက်ပိုတဲ့နှစ်ရောင်ထက်ပိုတဲ့အရောင်မျိုးတွေကိုထပ်မှန်ပြီးတော့ရောရှက်မယ်ဆိုရင်လည်းအလယ်မှာရှိတဲ့ဒီ gradient bar လေးရဲ့အလယ်မှာရှိတဲ့လူတဲ့နေရာကို click နှိပ်ပြီးတော့လည်းလုပ်လို့ရပါတယ်နောက်အကြောင်းအရာတွေကတော့ကျွန်တော် animation လုပ်ရင်းနဲ့ပြောပြမှအဆင်ပြေမှာဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော်တခါလေးပြောမယ်ဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးเนาะနောက်ပိုင်း motion graphic lesson project လေးတွေရောက်တဲ့အခါကျရင်အဲ့ဒီအောက်မှာပါတဲ့เนาะအကြောင်းအရာနဲ့ပတ်သက်ပြီးတော့အသေးစိတ်လေးတွေကိုထပ်ပြီးတော့ထပ်မံပြီးတော့ပြောပြပေးသွားဖို့ရှိပါတယ်အခုကတော့ဒီ shape layer နဲ့ပတ်သက်ပြီးတော့ shape layer ကိုဘယ်လိုခေါ်ရတယ်နောက် shape layer ထဲမှာဘာတွေလုပ်လို့ရတယ်ဆိုတဲ့ဟာနဲ့အဓိကကတော့ shape layer နဲ့ပတ်သက်ပြီးတော့မသိလို့မဖြစ်တဲ့အကြောင်းအရာလေးတွေကိုပဲဦးစားပေးပြီးတော့ပြောပြပေးသွားခြင်းဖြစ်ပါတယ်။ Okay အခုပြောပြပေးသွားတဲ့အကြောင်းအရာလေးတွေကတော့ Adobe After Effects software ထဲမှာ shape layer တွေကိုဘယ်လိုမျိုးခေါ်ရတယ်ဘယ်လိုမျိုးပြုလုပ်ရတယ်နောက် shape layer တွေကဘယ်လိုအသုံးတည့်တယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားခြင်းဖြစ်ပါတယ်။အားလုံးနားလည်သဘောပေါက်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်။နောက်လာမယ့် lesson လေးတွေကိုကြည့်ရှုလေ့လာဖို့အတွက်ဆိုရင်တော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့မရှင်းလင်းတာရှိလို့ပဲဖြစ်စေမေးမြန်းချင်တာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေကျွန်တော်ရဲ့ဒီဗီဒီယိုလေးအောက်မှာ comment မှာပေါ့နော်ကိုရေးချင်တာမေးချင်တာလေးတွေရေးခဲ့ပြီးဖို့လည်းဖိတ်ခေါ်ပါရစေအဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်ဗီဒီယိုတွေကြရင်တော့ထပ်ပြီးတော့ဆုံတွေ့ကြမယ်နော် okay